အာနာသိန်းစစ်ကောင်းဆောင်တွေဟာတက်အတွင်းမှာကိုလူသူ့ဘက်မပါအောင်နီလန်ပေါင်းစုံတုံးပြီးစီယုံသိမ်းသွင်းမှုတွေလုပ်နေတယ်လို့အာနာဖီဇန်ရေးလှုပ်ရှားမှုမှာပါဝင်နေတဲ့ဗိုလ်ကြီးထက်မြတ်ကပြောလိုက်ပါတယ်စစ်တပ်အရာရှိကြီးတဦးရဲ့ကိုရေးအရာရှိတယောက်ဖြစ်ခဲ့ပြီးဆန္ဒပြပြည်သူတွေကိုဖြိုခွင်းမှုစစ်ကောင်စီကသူ့ကိုပြစ်မိန်ပေးလိုက်တဲ့နောက်ဇွန်လအတွင်းမှာစစ်တပ်ကိုစွန့်ခွာလာတဲ့ဗိုလ်ကြီးထက်မြတ်ကိုစစ်ဗိုလ်ချုပ်ကြီးတွေရဲ့ကိုကြိုးရှာအမျက်ထုတ်မှုတွေကြောင့်အောက်ခြေကအရာရှိစစ်တီတွေရဲ့ဘဝအခြေအနေတွေနဲ့လက်တလောတက်တွင်းအခြေအနေတွေနဲ့ပတ်သက်ပြီးဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ဘိုးကြီးထက်မြတ်ရေမင်္ဂလာပါဘိုးကြီးခင်ဗျာ။ဟုတ်ကဲ့မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ဒီဘိုးကြီးထက်မြတ်ကစီဒီအမ်မလုပ်ခင်မှာပေါ့နော်ဆန္ဒပြတဲ့လက်နက်မဲ့ပြည်သူတွေကိုဖြိုခွင်းမှုအတွက်စစ်ကောင်စီကဘိုးကြီးတို့ဒီပြစ်မိန်ပေးခဲ့တယ်လို့ကျွန်တော်တို့သိရလို့ပါဘိုးကြီးအဲ့ဒီအခြေအနေလေးကိုပထမဆုံးသိပြရစေခင်ဗျာ။ဟုတ်ကဲ့ဗျာ။ကျွန်တော် CDM လုံးပြင်ပေါ့နော်ဆန္ဒပြနေတဲ့လက်နက်မဲ့ပြည်သူတွေကိုဖြိုခွင်းဖို့ဆိုပြီးတော့ကျွန်တော်ဒီစစ်ကောင်စီကနေပြစ်မိန်ပေးတယ်ဆိုတာလည်းဟုတ်ပါတယ်အဲဒီအဖြစ်ဘက်ကပေါ့နော်ဒီဘယ်လိုလဲဆိုတော့ဒီကျွန်တော်တို့တာဝန်ကျတဲ့တက်ရှိရာမျိုးပေါ့နော်အဲမျိုးပေါ်မှာဒီစစ်ကောင်စီရဲ့လုပ်ရက်ကိုရှုံချတဲ့ပြည်သူတွေကဒီဆန္ဒပြပွဲတစ်ခုလုပ်ဖို့အတွက်လူစုနေတဲ့အချိန်နေပေါ့အဲအဲ့မှာအဲ့နေ့မှာပေါ့နော်ကျွန်တော်ဦးစီးရဲ့အဖွဲ့ကိုဆန္ဒပြပွဲထိန်းသိမ်းဖို့ဆိုပြီးတော့တာဝန်ပေးခဲ့ရတဲ့အထက်ပါတယ်ပေါ့အဲအဲ့လိုနဲ့ဆန္ဒပြတဲ့နေရာရောက်တော့ဒီဆန္ဒပြနေတဲ့လူလူရဲ့အင်အားမနည်းဘူးပေါ့အများကြီးပဲပေါ့နော်အဲ့ဒါကိုဒီကျွန်တော်တို့တက်တဲ့ရဲတပ်ဖွဲ့ဝင်တွေကလူစုခွဲခိုင်းတာကနေပြီးတော့စတော့အဲ့ဖြစ်စင်ပေါ့နော်ဟုတ်ကဲ့နောက်ပိုင်းမနာမင်းပုံစံဖြစ်လာတဲ့ခြေအနေတွေဖြစ်လာတယ်အဲအဲ့မှာကျွန်တော်စစ်ကောင်စီဘက်ကဒီရာရှိကြီးတဦးကပေါ့နော်အဲကျွန်တော်ရဲ့နောက်ထပ်ဆရာတစ်ယောက်ရဲ့သူရဲ့အလုံးပေါင်း3ယောက်ပေါ့အဲကျွန်တော်တို့ဒီပြစ်ဖို့အတွက်အမိန်ညွှန်ကြားတယ်ပေါ့နော်အဲကျွန်တော်နဲ့နောက်ထပ်ဆရာတစ်ယောက်ကတော့မိုးဘော်ကိုထောက်ပြရမယ်ပေါ့အဲသူကတော့လိုရင်လိုအပ်သလိုပြစ်မယ်ဆိုပြီးတော့အမိန်ပေးလာတယ်ပေါ့နော်ဟုတ်ကဲ့အဲအဲ့ဒါကိုတော့အထင်ရပါတော့ဆားကတော့ကျွန်တော်တွေးလိုက်တာဒီ6လမ်းပြဖို့အတွက်လို့ပဲကျွန်တော်ကထင်လိုက်တာပါတော့လူစုခွဲဖို့အတွက်ပဲလုပ်တယ်ထင်လိုက်တာပေါ့အဲသူတကယ်တမ်းပြတဲ့အချိန်ကျတော့တကယ်ပြည်သူကိုတကယ်ထိခိုက်စေလို့လဲရွယ်ချက်တဲ့ကိုလိုက်ပြစ်နေတာတွေ့ရတော့အာကျွန်တော်အနေနဲ့ပေါ့နော်ဟာမပြစ်တော့ဘူးအဲ့နဲ့သူမပြစ်ခင်ပေါ့နော်ကျွန်တော်အရင်ဆုံးဘိုးဘော်ထောင်ပြစ်တာမျိုးလုပ်ခဲ့တယ်ပေါ့နော်အဲဒါဘာလို့လဲဆိုတော့ဒီအဲ့ရရွယ်ချက်ကဒီရာရှိကြီးပြစ်ခွင့်မရအောင်လုပ်တာရဲ့ပြန်ကျွန်တော်တို့မိုးဘော်ထောင်ပြလိုက်တာကိုပြည်သူကကြားပြီးတော့ကြောက်လန့်ကြရှောင်တိန်ချိန်ရောက်အောင်ဆိုပြီးတော့ကျွန်တော်လုပ်ခဲ့တာရှိပါတယ်ဗျာဟုတ်ကဲ့ပါအဲ့တော့ဘိုးကြီးကဒီ CDM လုပ်ဖို့ကိုဒီလိုပြစ်မိန်ပေးတဲ့တစ်ချက်ကြောင့်ပဲလားဘာကြောင့်မို့နော်ဘလို့အကြောင်းချက်တွေကြောင့် CDM လုပ်ဖို့ဆုံးဖြတ်ခဲ့တာလဲခင်ဗျအဲ့ဒါလည်းဒီခုနပြောတဲ့ဖြစ်ရပ်ကအဓိကပါနော်အဲကျွန်တော်အနေနဲ့အဲ့လိုဖြစ်ရပ်တွေထပ်ကြုံလာမယ်မကြုံလာဘူးဆိုကျွန်တော်မသိနိုင်ဘူးပေါ့နော်အဲငါတို့ကြုံလာခဲ့ရင်ငါတို့စိတ်သက်တွေနဲ့အဆင်မပြေဘူးအဲဘာမှမလုပ်နိုင်ဘူးဒီချိန်ချင်းကတော့ထိတိုက်ကိုရင်ဆိုင်လာအောင်ပါဆိုတဲ့အတွေးတွေကျွန်တော်ရှိလာတယ်။အဲဒါကြောင့်မလို့ပဲကျွန်တော်ဒီ CDM လုတ်ဖြစ်ခဲ့တယ်ပေါ့နော်။တကယ်ဒီအဲ့အဖြစ်ပဲဖြစ်တဲ့နေရာပဲကျွန်တော် CDM လုတ်ဖို့ဆုံးဖြတ်ချက်ကိုတည်ကြာချခဲ့တာဖြစ်ပါလေဗျ။ဟုတ်ကဲ့။ဘိုးကြီး CDM လုတ်တဲ့အဲလပိုင်းရက်ပိုင်းရောပြောပြလို့ရမလားဘိုးကြီး။အဲကျွန်တော် CDM လုတ်တဲ့လရက်ကကျတော့ဒီဟိုပါပေါ့။ဇွန်လ10ရက်နေ့ပေါ့ဗျ။ဟုတ်ကဲ့ဘိုးကြီးဟုတ်ဘွေထပ်ပြီးတော့ကျွန်တော်မေးချင်တာကဒီဘွေတိတဲ့အတိုင်းပဲအခုဆိုလို့ရှိရင်ဒီစစ်ကောင်စီကိုတော်လှန်တဲ့ခုခံစစ်တရားဒီဒေသတော်တော်များများမှာဖြစ်နေတာပေါ့လေနော်ဆိုတော့တပြိုင်တည်းမှာပဲစစ်ကောင်စီကခုနှစ်ရပဲဒီအပြည့်ရကာလ၅လထပ်တိုးတယ်ဆိုပြီးတော့လည်းသူတို့ကြင်ညာတွေ့ရတယ်အဲ့ထဲမှာချွင်းချက်တော့ပါတာပေါ့လေအဲ့ဒါကတော့ဒီသူတို့ရဲ့ဒီအုတ်ချုပ်ရေးလုံခြုံရေးရန်တရားကိုတိုက်ခိုက်မှုမှအပနော်စီးလှူရှာမှုတွေရပ်နာထားမယ်ဆိုတာမျိုးချွင်းချက်တော့ပါတာပေါ့ဆိုတော့ဒီထုတ်ပြန်ချက်အပေါ်ရောဘွေးတို့ဘယ်လိုသုံးသပ်လဲခင်ဗျအာကျွန်တော်အမြင်ရကြတော့ဘုံဒီစစ်ကောင်စီအနေနဲ့ဒီလက်ရှိအခြေအနေတွေမှာသူတို့အရင်တော့တစ်ချိန်တစ်ခါမှသူတို့ကြုံတွေ့မှုတဲ့အခြေအနေမျိုးမဟုတ်ဘူးပေါ့နော်တကယ်မကြုံဘူးတဲ့အခြေအနေမျိုးတွေနဲ့ကြုံတွေ့နေရပေါ့ဒီအရင်တော့လိုမျိုးတိုင်းသားလက်နက်ကင်တွေနဲ့ပဲဒီရင်ဆိုင်နေရတာမဟုတ်ပဲနဲ့တနိုင်ငံလုံးကပြည်သူတည်းရလုံးနဲ့ပါသူတို့အနေနဲ့ရင်ဆိုင်နေရတာပြီးအခုချိန်မှာဆိုလဲဒီစစ်ကောင်စီကိုဒီနေရာနှံပြားနေတော်လှန်နေကြတယ်နေရာတိုင်းမှာလည်းတိုက်ပွဲတွေဖြစ်ပွားတယ်အဲဒီရင်တော့ဆိုရင်နေဆက်ဒီမှာဖြစ်တာရှိပေမဲ့အခုနောက်ပိုင်းဆိုရင်မြို့ပေါ်နေရာအနှံ့ပြားတွေမှာပါတိုက်ပွဲဖြစ်ပွားနေရပေါ့နော်စစ်ကောင်စီအနေနဲ့ဒီစစ်မျက်နှာအများကြီးရင်ဆိုင်နေရတယ်ပေါ့ဒီတိုက်ခိုက်ရေးသူတို့ရဲ့တိုက်ခိုက်ရေးတပ်တွေအနေနဲ့လည်းဒီရှေးတန်းပြီးရှေးတန်းတွေဖြစ်လာတယ်လုံခြုံရေးပြီးလုံခြုံရေးတွေဖြစ်လာတယ်အဲသူတို့အနေနဲ့စစ်ပန်းတဲ့တောင်လည်းအပြင်းထန်ရင်ဆိုင်နေရတယ်ဒီအပြစ်ခတ်ရစဲကာလာထပ်တိုးတယ်ဆိုတဲ့ဇာတ်ကားလည်းဒီအခြေအနေကနေဖတ်လာတဲ့ဇာတ်ကားမျိုးပဲဖြစ်နေမှာဗျအဲကျွန်တော်အနေနဲ့ဒီမယုံကြည်ရတဲ့အဖွဲ့အစည်းရဲ့ဇာတ်ကားကိုတော့ဒီကျွန်တော်တို့ကဒီပြည်သူတရားလုံးအောင်မယုံကြည်မိဖို့ပဲလိုတယ်ဒီအားလုံးကလည်းယုံကြည်မှာမဟုတ်ဘူးလို့လည်းကျွန်တော်လည်းယူဆတယ်ပေါ့နော်ဒီအိုက်စကားရဲ့နောက်မှာလည်းမကောင်းတဲ့အကျင့်စီတစ်ခုအတွက်ပေါ့နော်အချိန်ရအောင်ပြင်ဆင်နေရမျိုးတွေပါရှိမယ်လို့ကျွန်တော်ထင်ပါတယ်ဗျဟုတ်ကဲ့ဟုတ်ကဲ့ဘိုးကြီးတစ်ဖက်မှာတော့ဒီစစ်ကောင်းဆောင်နေရာဘိုးကြီးအခုဆိုရင်ဒီတိုင်ရင်တပ်ဖွဲ့တချို့စီသွားပြီးတော့မှစီယုံရင်ဆင်းနေတာတွေလည်းကျွန်တော်တို့ကြားသိရပါတယ်ဘိုးကြီးဒါသူတို့ဒီစစ်ကောင်းဆောင်နေရာသူတို့လုံနေကြပဲလားဘိုးကြီး
ဘွေတို့အတွေ့အကြုံရဆိုရင်တို့တွေကဘာတွေအဓိကပြောပြီးတော့မှစီယုံလေးရှိလဲခင်ဗျ။အဲစီယုံရင်းစိနေတာတွေကကျွန်တော်ရှိတဲ့တုန်းကလည်းရှိတယ်ပေါ့နော်။ဒီအရင်တုန်းကတော့ဟန်ပြအနေနဲ့ပဲလုပ်တာပေါ့ပြောရရင်အခုအချိန်နေကြတော့ဒီသူတို့ကိုယ်တိုင်ကအချိန်နေမကောင်းလို့ပေါ့နော်အဲသူတို့လူတွေပြည်သူဘက်မှာပါသွားအောင်တင်းသွင်းနေကြတဲ့သဘောတွေလုံလာတယ်ပေါ့နော်အဲကျွန်တော်အနေနဲ့တော့ဒီအရာတွေကိုစီးယုံနေလို့မမြင်မိဘူးဗျဒီဝါရမိုင်းတိုက်တယ်လို့ပဲပြောရမှာပေါ့အဲဘာလို့လဲဆိုတော့ဒီတက်ထဲမှာရှိတာတွေကတည်းကမောင်ချထားတာတွေအတိညာအတွေးခေါ်အမောင်ချခါခံရတာတွေအများကြီးဖြစ်နေတာပေါ့နော်ဒါလုံနေကြရလည်းဖြစ်တယ်ဒီဖြစ်နေကြရလည်းဖြစ်တယ်ပေါ့နော်ဒီအခုတက်မတော်ရဲ့လက်ရှိအချိန်နေရပေါ့ကိုလူသူ့ဘက်မှာပါစီရေသူတို့ရရနီလန်ပေါင်းစုံတုံးပြီးတော့တင်းသွင်းနေတယ်လို့ပဲကျွန်တော်မြင်တယ်အဲသူတို့လာပြီဆိုတာလည်းပေါ့နော်ဒီစစ်တီမီတာဆိုရင်အင်တော်စုတစုဆိုရင်ကျက်ဦးလေးသင်္ကားလုံးပေးမယ်အချောင်းဝဲဆောင်လေးတစုံနှစ်စုံပေးမယ်အဲပြီးတာလည်းပြည်သူနဲ့ရန်တိုက်ပေးတဲ့စကားကြီးပြောမယ်လွဲမားတဲ့အသိဉာဏ်တွေပေါ့တွေးခေါ်လေးအဲ့ဒါတွေရိုက်သွင်းမယ်ပေါ့ကျွန်တော်ဒီလိုပဲမြင်တယ်ဗျဟုတ်ကဲ့နောက်ထပ်ထပ်ပြီးတော့မှမေးချင်တာကတော့ဒီတက်ကနေပြီးတော့စွန့်ခွာတဲ့အရေးအတွက်က2021အာဏာမသိခင်ကတည်းကနစ်စင်လူရစ်ထောင်ထဲချီပြီးတော့ရှိတယ်လို့သိရတယ်ဗျာဟုတ်ပါအခုဆိုရင်တော့ပို့ပြီးတော့မှများတယ်လို့တောင်ပြောကြတာပေါ့လေဆိုတော့အဲ့ဒီနစ်စင်လေဒီထောင်ထဲချီရှိတယ်ဆိုတော့အရေးအတွက်ကဟုတ်လားဗျဆိုတော့တို့ရောဘာကြောင့်မလို့စွန့်ခွာကြတာလဲခင်ဗျအဲဟုတ်ကဲ့ဒီနစ်စင်အရေးအတွက်ထောင်ထဲချီတယ်ဆိုတာလည်းအမှန်ပဲပေါ့နော်ကျွန်တော်ဒီတက်ထဲမှာရှိနေကြတယ်ကွာဒီအရာတွေမဖြစ်ခင်နေကွာတက်ကောင်ကိုစွန့်ခွာပြီးတော့အပြင်ထွက်သွားကြတဲ့အဖွဲ့အများကြီးရှိတယ်ပေါ့နော်ဒီစစ်ကောင်းဆောင်နေနေပေါ့နော်အဲသူတို့တွေယာတို့ကြီးလာတာဒီနေရာတွေရလာတာလုံပိုင်ခွင့်တွေရလာတာတရားပေါ့နော်ဒီအောက်ခြေအရာရှိစစ်တီမိသားစုဝင်တို့ကိုတို့အနေနဲ့ပြန်ကြည့်လိုက်ပြန်ကြည့်ရမယ်အစားပေါ့နော်ဒီကိုအတောက်ကိုပဲရှေ့တန်းတင်ပြီးတော့ဒီကိုကောင်းစားရေးကိုမိသားစုကောင်းစားရေးတွေအတွက်ပဲအသုံးချလာတာပုံများတယ်ဒီအောက်ခြေအရာရှိစစ်တီတွေမိသားစုဝင်တွေရဲ့ဘဝကြတော့ဘာမှတိုးတက်ကြီးဝလာတာမရှိဘူးပေါ့နော်အဲကျွန်တော်တို့မဝင်ခင်ကနေရပေါ့နော်ဒီချင်းကြားရေးတွေလွှဲပြီးတော့စစ်တိုက်နေတဲ့ဒီအရာရှိစစ်တီတွေကအခုထိလည်းအဲ့ချင်းကြားတွေရဲ့အဆင့်အကနေတက်မလာဘူးပေါ့နော်ဒီတိုးတက်ရတိုးတက်ကြောင်းလမ်းကြောင်းတွေလည်းပိတ်တယ်ဒီပညာရေးစီးပွားရေးလူမှုရေးဆိုတာလည်းသူတို့အတွက်ဒီအနေအထားအဆင့်မှာပဲရှိတယ်အဲဒီအောက်ခြေစစ်တီတူရတဲ့ဒီသိန်းကျော်ဆိုတဲ့လစာပေါ့နော်အခုခေတ်အရမနေ့အသက်ဆက်နေရတဲ့ပမာဏလောက်ပဲရှိရပေါ့နော်ဟုတ်ကဲ့လူအခွင့်ရေးဆိုတာလည်းသူတို့အနေနဲ့ဗာမန်းတော်နားမလည်ကြတဲ့သဘောမျိုးရှိပါလေအဲတချို့ဆိုရင်အခြေအနေမျိုးစုံမှာပဲစစ်တီအများတက်နေပြုံပါလေပေါ့နော်ဒီလိုမျိုးအခြေအနေတွေဖြစ်နေတာဖြစ်တဲ့အတွက်ဘယ်သူမှလည်းနေလို့မပြောတော့ဘူးဒီຢာတွေကြတော့ data တွေပေါ့ဒီကျွန်တော်ပြောတဲ့အချက်တွေကဒီဘာကြောင့်တက်ကိုစွန့်ပါလဲဆိုတဲ့အချက်တွေတောင်အများဆုံးပါပါလိမ့်မယ်เนาะဟုတ်အဲဒါလည်းကျွန်တော်ပြောတဲ့အချက်မှာတခြားမပါတဲ့အချက်တွေလည်းရှိပါသေးတယ်အကြောင်းအရာတွေကအများကြီးပါပဲဆိုတော့အခုကတော့ဘိုးကြီးတိတဲ့အတိုင်းပဲတင်းတင်းကြပ်ကြပ်ကိုထိန်းချုပ်ထားတာပေါ့လေတက်ကိုစွန့်ခွာလို့မရအောင်လို့စစ်ကောင်းဆောင်နေရဆိုတော့တကယ်လို့ဒါဒီလွတ်လွတ်လပ်လပ်သာထောက်ခွင့်ပေးမယ်ဆိုရင်ဘိုးကြီးတက်ကိုစွန့်ခွာခြင်းနဲ့တက်မတော်သားအရေးအတွက်ကဘလောက်များမယ်ထင်လဲတချို့ဆိုရင်တော့ဒီအဲ့လိုသာလွတ်လွတ်လပ်လပ်ထွက်ခွင့်ပေးဒီစစ်ကောင်းဆောင်နဲ့အလန်တိုင်းပဲကြံမယ်ဆိုတဲ့အထီးပြောတဲ့လူတွေတောင်ရှိတော့လေနော်ဒီအရေးအတွက်ဘလောက်လောက်များမယ်လို့ထင်လဲခင်ဗျဟုတ်တယ်ဗျအဲ့ညာခုနပြောတဲ့အမှန်ပါပဲပေါ့နော်ဒီမေခွန်းနဲ့ပတ်သက်ကျွန်တော်လည်းအဲဒီရှင်းရှင်းပြောရအောင်ဆိုပေါ့နော်တကယ်လို့သာဒီလွတ်လွတ်လပ်လပ်နဲ့ထွက်ခွင့်ပေးလိုက်မယ်ဆိုရင်ဒီဟိုကိုအတ္တရှည်တန်းတင်ပြီးတော့ကိုကောင်းစားရေးဒီကိုမိသားစုကောင်းစားရေးပဲကြည့်တတ်တဲ့ဒီစစ်ဘုံကျုပ်တွေနဲ့ဒီအလန်လိုင်းတွေပဲခြံခဲ့လိမ့်မယ်ဆိုတာတကယ်အမှန်ပါပဲ။နောက်တစ်ခုကတော့ဒီစစ်ကောင်စီတပ်ကတက်ပြတ်နေပြီဆိုပြီးတော့မှနော်တက်ပြတ်နေပြီလို့ဒီအာဏာသိမ်းပြီးတဲ့နောက်မှာတော်တော်များများဘိုးကြီးတို့စီဒီအန်တပ်မတော်သားတွေအပြင်တော်တော်များများပြောကြတယ်ဆန္ဒပြရတဲ့လူတွေလည်းကြွေးကြော်ကြတယ်။ဆိုတော့လက်ရှိမှာလည်းဘိုးကြီးရဲ့ဒီ NUG ကနေပြီးတော့ခုခံ tolerance စနေပြီဆိုတော့လေအခုတက်တွင်းအခြေအနေကဘယ်လိုရှိလဲခင်ဗျ။ဟုတ်ကဲ့တကယ်ပဲတက်ပြတ်နေပြီလို့ပြောရမှာပါဗျဒီအောက်ခြေရာရှိစစ်တီရဲ့အနေနဲ့ပေါ့နော်ခုနပြောလို့ရှေ့တန်းပြီးရှေ့တန်းနေဖြစ်လာတယ်လုံခြုံရေးပြီးလုံခြုံရေးတွေဖြစ်လာတယ်အဲဒုက္ခဒုက္ခတွေခံစားရတယ်နေစားဆင်းရဲတာတွေတောက်လျှောက်ဖြစ်လာတယ်ပေါ့နော်ဒီမိသားစုတွေနဲ့တွေ့ဆုံတဲ့အချိန်ဆိုတာလည်းအေးမရှိသလောက်နည်းလာတယ်အဲပြီးမိသားစုတွေအနေနဲ့ကြာလည်းဒီကိုယောက်ျားတွေကိုသားသမီးတွေဒီခုလိုအနေကြားထဲမှာအချိန်ပြည့်လှုပ်ရှားနေရတော့အဲဘယ်နည်းဘယ်ပါဖြစ်မလဲဆိုတဲ့စိုးရိမ်စိတ်တွေဖြစ်လာတယ်အဲပြည်သူကြားထဲမှာလည်းပေါ့နော်စစ်သားမိသားစုဆိုတာနဲ့နှကောင်းရှုံးတာတွေပြန်ဖေးကျင်တာတွေကိုခံစားလာရတယ်ဥပမာအနေနဲ့ပေါ့နော်တို့ဈေးသွားမယ်ဆိုရင်တော့မှဈေးသွားဝယ်ရင်ဒီစစ်သားမိသားစုဆိုပြီးမပြောရတာရှိတယ်အဲ့လိုပြောလိုက်တာနဲ့အဲ့လိုတိသွားတာနဲ့ဈေးမရောပေးဘူးဆိုတာရှိတယ်အဲဘသူကများကိုယ်ဘာလို့မလဲဆိုပြီးအမြဲချောက်လန့်နေရတဲ့ဘဝမျိုးတွေနဲ့ဖြစ်နေတယ်ပေါ့နော်ဒီတက်ပြင်းမထွက်ခိုင်းတာတွေလည်းရှိတယ်အဲတက်ပြင်းမထွက်ခိုင်းတဲ့အတွက်တက်ထဲမှာရှိတာလေးတွေနဲ့စားတောက်နေရတာရှိတယ်ဒီစစ်တီရဲ့အနေနဲ့လည်းပေါ့နော်ကိုကရှေ့တန်းမှာနေရတယ်မိသားစုကနောက်တန်းမှာအဲ့မိသားစုကလုံခြုံလားဆိုတော့လည်းမလုံခြုံဘူးပေါ့နော်အဲ့မိသားစုလုံခြုံအောင်လည်းကိုကမကာကွယ်ပေးနိုင်ဘူးပြန်ကိုကိုကြည့်လိုက်တော့လဲကိုကိုလည်းလည်းဘယ်နည်းပါပြစ်မလဲဆိုတာမသိရဘူးပေါ့နော်အဲ့လိုတွေပြန်လာစိတ်ပူနေရတာမလုံခြုံတာတွေနဲ့ပဲဒီစိတ်သက်တွေပူပြီးပြပြလာတာရှိတယ်ဗျ
ဟုတ်ကဲ့ဘိုးကြီးဟုတ်တချို့ကတော့ဒီဘိုးကြီးတို့လို့စီဒီအန်နဲ့မပါနိုင်ပေမဲ့လေနော်ဒီအကန့်အသတ်ထိန်းချုပ်မှုတွေကြောင့်မပါနိုင်ပေမဲ့ဒီဘက်ဒီဒေါ်လာရေးဘက်ကိုကူညီနေတဲ့တက်မတော်သားဒီအရာရှိစစ်တီတွေလည်းများစွာရှိတယ်လို့သိရပါတယ်ဘိုးကြီးဘိုးကြီးတို့လည်းအခုဒါနဲ့ပတ်သက်လို့အဓိကလှုပ်ကြိုင်နေကြတာဆိုတော့သူတို့စီကဘလို့အကူအညီတွေများဘိုးကြီးတို့အဓိကရလဲခင်ဗျဟုတ်ကဲ့ဗျဒီဘောတော့အကြောင်းမျိုးအကြောင်းမလို့စီဒီအမ်မလုံးနိုင်ပေမဲ့ဒီပြည်သူနဲ့တသားလေးရှိတယ်ဆိုရင်တော့မလို့သားလေးပေါ့နော်အများရှိတယ်စစ်တီတွေအများကြီးရှိသူတို့စီကနေပါကူညီရတယ်ဆိုတော့ကျွန်တော်ချန်ပီယံနဲ့ပြောမှာနော်အဓိကရတာတရင်နေပေါ့နော်ဒီစီရေးရရေးကြီးတဲ့တရင်နေပါတယ်စီရေးစီမံချက်တွေပါမယ်အဲ့လိုပေါ့ဒီတက်တွင်းမှာဖြစ်ဖြစ်နေတဲ့လက်ရှိအခြေအနေတွေကကျွန်တော်တို့သိရမယ်အဲတခြားကျွန်တော်တို့နဲ့ဒီပြည်သူလူထုရဲ့ဒီ PDF ကလေးတွေတော့ပါအရေးပါတာတွေအရေးပါတဲ့တရင်တွေလည်းပါတယ်ပေါ့တဲ့ဒီအရေးတိရတဲ့အတွက်တချို့ပြဿနာတွေကြာရင်ကျွန်တော်တို့ကျူတင်စီစဉ်နိုင်တယ်။အဲအန်ရဖြစ်မှာမျိုးတွေဆိုရင်ကျွန်တော်ရှောင်ရှားနိုင်တယ်။အဲကျွန်တော်တို့ပြင်ဆင်ချိန်တွေပူရတယ်ပေါ့နော်။အဲကျွန်တော်အခုလိုချိတ်ဆက်မိနေတာလည်းပူကောင်းပါတယ်။ဘာလို့လဲဆိုတော့ဒီအခုချိန်အတွက်ရောဒီနောက်ရေးကြီးလာတဲ့အချိန်မျိုးတွေအတွက်ပါအရန်သုံးဝင်တယ်ပေါ့နော်။အဲတချို့အကြောင်းအရာကြတော့လည်းကျွန်တော်ထုတ်ပေါ်ပြောလို့မရတဲ့အတွက်တော့နားလည်ပြည့်စုံပါတယ်ခင်ဗျာ။ဟုတ်ကဲ့ဟုတ်ကဲ့ဘိုးကြီးနားလည်ပါတယ်ခင်ဗျာ။ဘိုးကြီးကကြတော့လက်ရှိမှာဒီနောက်ထပ် CDM လုံးမဲ့တက်မတော်သားတွေကိုเนาะအဓိကကူညီပေးနေတဲ့ဒီ People Soldier ပေါ့ပြည်သူစစ်သားအဖွဲ့မှာလည်းဘူရဒီနေရာရွှေ့ပြောင်းရေးဌာနမှာတာဝန်ယူထားတာဆိုတော့လေလက်ရှိမှာဒီတက်မတော်သားတွေ CDM လုံးဖို့အတွက်ဒီဆက်သွယ်လာတာတွေနောက်ထပ်သူတို့ထပ်ထွက်ဖို့ရောဘယ်လောက်အထိမျှော်လင့်လို့ရအောင်မလဲခင်ဗျ။ Okay ဟိုကျွန်တော်လုံးနေတဲ့တာဝန်ယူနေတဲ့ဌာနအနေနဲ့ပေါ့เนาะဖွဲ့စည်းထားတဲ့လူရင်းကဒီ channel ဌာနခွဲတွေထက်ကျွန်တော်လူရင်းကပိုများတယ်ဗျ။အဲ့လိုအများကြီးဖွဲ့စည်းထားတာတော့မဟုတ်ပါဘူးတရတရကျွန်တော်ဒီ CDM လောက်ရှင်လို့ဆိုပြီးဆက်သွယ်လာတဲ့ဒီတပ်မတော်သားတွေအဲ့ဒီတပ်မတော်သားတွေကိုအကြံပေးဆွေးနွေးနေရတာတွေဒီဖြစ်မြောက်အကူအညီပေးနေရတာတွေကတယောက်တယောက်မနာရအောင်ပေါ့နော်မအားမလက်ကိုလုပ်နေရတယ်ပေါ့အဲပြီးတော့ဒီတပ်ကထွက်လာဖို့ပေါ့နော်ဘယ်လောက်မျှော်လင့်လဲဆိုတာကြတော့ကျွန်တော်အနေနဲ့ဆိုရင်ပေါ့နော်ကျွန်တော်တော့နောက်ဆုံးချိန်ထိကိုမျှော်လင့်ပြီးတော့စူးစမ်းမှာကျွန်တော်ကဘာလို့ဆိုတော့သူတို့ထဲမှာဒီအခုချိန် CDM မလုံနိုင်သေးပေမဲ့အချိန်တစ်ခုစောင့်နေတဲ့လူတွေရှိတယ်ပြန်အခွင့်အရေးမရသေးလို့အဲ့ခွင့်အရေးစောင့်နေတဲ့လူတွေရှိရပါတော့စီဒီအမ်မလုံးနိုင်ပေမဲ့ဒီကျွန်တော်တို့လည်းပြည်သူနဲ့တသားတဲ့ပါပြည်သူပေါ်ဘယ်တော့မှမယုံမှာပါဘူးကိုကြီးဆိုပြီးကျွန်တော်ဆက်သွယ်လာတဲ့တပ်မတော်သားတွေလည်းအများကြီးရှိတယ်ပေါ့အဲ့တို့နဲ့လည်းတောက်လျှောက်ဆက်သွယ်ရတယ်ပေါ့အဲ့ကြောင့်အဲ့လိုစိတ်ထဲရှိတဲ့တပ်မတော်သားတွေပြည်သူပဲရက်ဖို့အခွင့်အရေးရလာမယ်နောက်ဆုံးအချိန်ထိကျွန်တော်တို့စူးစမ်းသွားမယ်ဆိုပြီးဆုံးဖြတ်ထားတယ်ဒီပြီးတော့အများကြီးလည်းထပ်ထွက်လာအောင်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဗျဆိုတော့နောက်တစ်ခုကတော့ဒီအခုဒီဘိုးကြီးတို့လိုဒီ CDM တက်မတော်သားတွေထောင်ထဲချီတဲ့ CDM တက်မတော်သားတွေကဒီဒေါ်လာရေးအတွက်ဒီကဏ္ဍအသီးသီးမှာဘိုးကြီးတို့ပါဝင်နေကြတာပေါ့လေနော်တချို့ဒီအထက်ကမှတချို့ဆိုလို့ရှိရင်တော့တိုက်ခိုက်ရေးဘက်တွေလည်းပြန်သွားကြတာရှိပါတယ်စစ်ကောင်စီကိုပြန်တိုက်ဖို့အတွက်ပေါ့လေဆိုတော့ဘိုးကြီးရောလိုအပ်လို့ရှိရင်တိုက်ခိုက်ရေးဘက်ပြန်သွားဖို့ရှိမလားဗျဟုတ်ကဲ့ဗျဟိုကျွန်တော်တို့အခုလက်ရှိလုပ်နေတဲ့ဟာကိုတော့ကျွန်တော်ဒီလုံနိုင်တဲ့အခြေအနေအထိကျွန်တော်လုပ်သွားမယ်ပေါ့နော်ဒီဖက်ရှင်ကိစ္စကျွန်တော်လုပ်နေရရှိရပေါ့အဲ့အဟောတော့ကျွန်တော်တကယ်အရေးကြီးကာလမရောက်သေးသေး၍ကျွန်တော်တောက်လျှောက်လုံသွားနေဦးမှာပါ။နောက်ဆုံးအချိန်ကြီးပေါ့နော်လုံသွားမှာပါ။အဲဒါမဲ့တကယ်ဝအရေးကြီးပြီးကျွန်တော်တို့လိုအပ်လာပြီဆိုတဲ့အချိန်ကျရင်ကျွန်တော်ကမြေပြင်ဆင်းဖို့ကျွန်တော်ဝင်မလဲဘူးပေါ့နော်။ကျွန်တော်ပြန်တိုက်မဲ့တယ်လည်းပါနိုင်ပါလေဗျ။အဲကျွန်တော်နောက်ဆုံးအနေနဲ့မေးချင်တာကတော့ဒီလက်ရှိຫນွေဦးတော်လိုင်းရေးနဲ့ပတ်သက်တာပါ။ဆိုတော့ဒီအခုပြည်သူအားလုံးပါဝင်နေတဲ့ဒီလက်ရှိຫນွေဦးတော်လိုင်းရေးကအောင်မြင်မယ်လို့ဘိုးကြီးထက်မြက်အနေနဲ့ယုံကြည်လားဗျ။ယုံကြည်တယ်ဆိုရင်ဘယ်လိုအချက်တွေကြောင်းလဲ။ကျွန်တော်ယုံကြည်တယ်ဗျယုံကြည်တယ်ဆိုတာဒီတော်လိုင်းရဲ့အောင်မြင်မှုအတွက်ကျွန်တော်တို့ကတက်နိုင်တဲ့များစူးစမ်းလုပ်ဆောင်သွားမယ်အောင်မြင်မယ်လို့လည်းယုံကြည်တယ်ဒီအခုကျွန်တော်တို့အဖွဲ့အနေနဲ့လုပ်ဆောင်နေတဲ့ဒီဖက်ရှင်ကိစ္စဆိုလည်းအရန်ကိုအမြင်တက်ပူပြီးအားကောင်းလာတယ်ပြည်သူတရက်လုံးကလည်းတောင်းထောက်ခံတယ်ပြည်သူတရက်လုံးကလည်းပူပြီးပါဝင်လာတာရှိတယ်ပေါ့နော်ဒီလက်ရှိတက်မတော်ရဲ့ဒီစိတ်နဲ့ပြေးသွားတဲ့အရာရှိစစ်တီအနေနဲ့လည်းပေါ့နော်ဒီပြည်သူဘက်ကပူပေါင်းမှုစူးစမ်းအားထုတ်တဲ့နေရာမှာပူပြီးတော့လုပ်ဆောင်ခြင်းနဲ့အဲဒီအမြင်မှန်တွေရဖို့အတွက်လည်းသူတို့အနေနဲ့ဒီတက်ဖို့မျက်စိပွင့်နားပွင့်ဖို့ရှိဖို့လိုတယ်ပေါ့နော်အပြည်သူလူထုကလည်းသူတို့ဒီပူပေါင်းလာမယ်ဆိုရင်အဲ့လိုစိတ်သက်ရှိတဲ့စစ်တီတွေကိုကြိုးစိုးတင်တယ်ပို့ပြီးတော့လည်းပူပေါင်းပါဝင်လာတင်တယ်အခုလည်းလုပ်နေတယ်ပေါ့နော်လုပ်နေတဲ့အထက်မှာဒီလိုမျိုးပူပြီးတော့ပူပေါင်းပါဝင်လာတာတွေတွေ့ရတယ်အဲ့လိုမျိုးအချက်တွေကြောင့်ပဲကျွန်တော်တို့အခုလောလင်းနေတဲ့ဒီအောင်မြင်မှုဆိုတာပေါ့နော်ဒီတက်ပို့ပြီးအားကောင်းလာမယ်အချိန်တိုတိုပြပါမယ်ကျွန်တော်လိုချင်တဲ့အောင်မြင်မှုကရရှိနိုင်မယ်အခုလိုပြပြဆုံဆုံဖြစ်ကြပြီးတဲ့ဘူကြီးထက်မြတ်ကိုနော်ကျွန်တော်တို့မြန်မာနောင်ကကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်လည်းမြန်မာနောင်ဖွဲ့သားအကုန်လုံးကျေးဇူးတင်ပါတယ်ခင်ဗျာ